ကမ္ဘာလူသုံးအများဆုံးအင်တာနက်ရှာဖွေရေး website Google ရဲ့2019ခုနှစ်အတွက်လူတွေအများဆုံးရှာဖွေတဲ့စကားလုံးတွေထွက်လာပါပြီ။ဒီကမ္ဘာလုံးအနေနဲ့လူတွေရှာအကြီးဆုံးစကားလုံးတွေပါတယ်လို့နိုင်ငံချင်းစီလိုက်လဲခွဲခြားထားပါတယ်။အဲ့ဒီထဲမှာမြန်မာပြည်ကနေလူတွေအသိဉာဏ်ဆုံးအင်္ဂလိပ်စာသုံးစကားလုံးတွေလည်းပါဝင်ပါတယ်။ဒီအကြောင်းကိုကိုဝင်းခန့်မောင်ကဆက်ပြီးတော့ပြောပြပေးပါမယ်ရှင်။2019ခုနှစ်အတွက်မြန်မာပြည်တွင်းကနေလူတွေရှာကြတဲ့keyword စကားလုံးတွေကိုကဏ္ဍအလိုက်ခွဲကြပြီးအဲ့ဒီထဲမှာတော့ရေးပူရအားဖြင့်အများဆုံးလူနာမည်အားဖြင့်အများဆုံးနဲ့ရုပ်ရှင် TV series တွေတဲ့အများဆုံးစသဖြင့်ခွဲကြထားပါတယ်ရေးပူရအားဖြင့်လူတွေအရှာအများဆုံးစကားလုံးကတော့ Thanos ပဲဖြစ်ပါတယ် Thanos ဆိုတာကတော့ American ပြည်ထောင်စု Marvel Company ကထုတ်တဲ့ Super Hero ရုပ်ရှင်တွေက Villain ဇက်ကောင်ရဲ့နာမည်ပဲဖြစ်ပါတယ်2019ခုနှစ်မှာထွက်ခဲ့ပြီးဝင်ငွေအများဆုံးရခဲ့တဲ့Avengers Endgame ရုပ်ရှင်ကြောင့်လည်းလူတွေသိကြမှုပိုများလာတာဖြစ်နိုင်ပါတယ်။ဒုတိယအများဆုံးကတော့ Unicode Font ပဲဖြစ်ပါတယ်။ကွန်ပျူတာစနစ်နဲ့အတူအင်တာနက်မှာပါပိုမိုတင့်တော်မှုရှိတဲ့ Unicode မြန်မာစာဘာသာကိုမြန်မာနိုင်ငံအစိုးရကအောက်တိုဘာလမှာတနိုင်ငံလုံးအနေနဲ့ပြောင်းလဲအသုံးပြုကြဖို့နှိုးဆော်ခဲ့ပါတယ်။လူတွေအရှာအများဆုံးတတိယစကားလုံးကတော့ Google ကထုတ်တဲ့ Keyboard Application Gboard ဖြစ်ပြီးသူ့နောက်မှာတော့ Call of Duty နဲ့PUBG လို့အတူကောက်ခေါ်တဲ့ Player Unknown Battleground စတဲ့ online video game တွေရှိနေပါတယ်လူတူးချင်းစီနာမည်အလိုက်မြန်မာပြည်ကရှာကြတဲ့အထက်မှာတော့တရုတ်ဆိုတော့ရှောက်စန်းကအများဆုံးဖြစ်ပါတယ်ရှောက်စန်းဟာတရုတ်မျိုးသား Pop ဆိုတော့အဖွဲ့ X9 ရဲ့အဖွဲ့ဝင်တယောက်ဖြစ်ပါတယ်ဒုတိယအနေနဲ့ကတော့မြန်မာဆိုတော့ထက်ရန်ဖြစ်ပြီးသူ့ရဲ့တခြင်းတွေဖြစ်တဲ့ရွေးသွားတယ်မောင့်ချီဦးစတဲ့တခြင်းတွေနဲ့2019ခုနှစ်ထဲမှာလူတီများလာတဲ့မြန်မာဆိုတော့တယောက်လည်းဖြစ်ပါတယ်တတိယအရှာအများဆုံးလူပုဂ္ဂိုလ်ကတော့အသက်22နှစ်အရွယ်ဗြိတိန်နိုင်ငံဘွား Norway DJ Alan Walker ပဲဖြစ်ပါတယ် Walker ဟာ2018ခုနှစ်စက်တင်ဘာလကမြန်မာပြည်ကိုရောက်ရှိခဲ့ပြီးစက်တင်ဘာ15ရက်နေ့ကကျင်းပခဲ့တဲ့ We Are Connected 2018 EDM ဂီတပွဲတော်အတွင်းမှာဖျော်ဖြေခဲ့ပူပါတယ်Google မှာလူတွေအရှာအများဆုံးရုပ်ရှင်နဲ့ TV series နာမည်တွေထဲမှာတော့2019ခုနှစ်မှာထွက်ခဲ့တဲ့ American Marvel Super Hero ရုပ်ရှင် Captain Marvel နဲ့ Avengers Endgame ကပထမနဲ့တတိယအသီးသီးဖြစ်ခဲ့ပြီးကိုရီးယားရုပ်သံ series Hotel de Luna ကတော့တတိယနေရာလိုက်ပါတယ်။ Avengers Endgame ဟာကမ္ဘာဝင်ငွေအများဆုံးရုပ်ရှင်ဖြစ်ခဲ့ပြီးမေလအတွင်းဗမာပြည်မှာရုံတင်ခဲ့တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံတွင်းမှာအသုံးအများဆုံး Facebook လူမှုကွန်ရက်စာမျက်နှာကတော့လူတွေဘလို့စကားလုံးတွေအများဆုံးရှာဖွေကြတယ်ဆိုတာတရားဝင်ထုတ်ပြန်ထားတာမရှိပါဘူး Google ရဲ့တခြားလူရှာအများဆုံးစကားလုံးတွေကိုသိကြတယ်ဆိုရင်တော့ trends.google.com/trends မှာတွားရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ